ရဲဘော်မောင်ပါကခြေတစ်ဖက်ပဲရှိပါတယ်။အမေမွေးတို့ကတော့ကိုလဲအင်ကာပြပြစုစုံနဲ့မွေးဖွားလာသူပါ။ဒါပေမဲ့နှွေဦးတော်လန်ရီလို့ခေါ်တဲ့အာနာသိမ့်ပြီးနောက်ဆက်တွဲစစ်အာနာရှင်ကိုဆက်ကျင်တော်လန်ရီခြေနောက်တစ်ဖက်ကိုပေးဆက်ထားခဲ့သူပါ။ပြီးခဲ့တဲ့2022ခုနှစ်ကကရီနီပြည်ဖူဆူမြို့နယ်ထီတော်ကူကျေးရွာအနီးဘလူးစီကြောင်းနဲ့အတူမီရှင်ပြုလုပ်နေစဉ်မှာမိုင်းနေမိခဲ့တာဖြစ်ပါတယ်။ခြေထောက်ကိုဒူးကောင်းပေါ်အထိဖြန့်လိုက်ရပါတယ်။ခြေထောက်တစ်ဖက်မရှိတော့ပေမဲ့သူဆောက်ရှောင်းခဲ့တဲ့တော်လရင်ခီးချမ်းကိုလက်ကျန်ခြေထောက်တစ်ဖက်နဲ့ရှောင်းလန်းနေစေပါ။အခုချိန်မှာတော့လိလန်းနေတဲ့ခြေထောက်တစ်ဖက်ကိုခြေတုအစားထိုးပြီးဂရီနီမျိုးသားများကကော်ရဲတပ်ရဲ့တပ်ရင်းရှိမှကောင်းမောင်းပြီးတာဝန်ထမ်းဆောင်နေစေဖြစ်ပါတယ်။ဒါကရရှိပါကြီးတမန်တော်မဟုတ်လေကွာတကယ်တူးနေခါကျတော့ဟာဒီလေပြူဆိုင်မောင်ရပါအရင်လိုလည်းမဟုတ်တော့လေခြေတူးနေမှုလှောက်ရှားသွားလာရတာမလွယ်ကူတာကြောင့်ရှစ်တန်းအထိလိုက်ပါသွားနိုင်တာမျိုးမရှိတော့ပေမဲ့နောက်တန်းမှနေပြီးတော်လည်ရေးရဲဘော်တွေအတွက်တန်းနိုင်တဲ့ဘက်ကနေထောက်ပတ်ကူညီနေစေဖြစ်ပါတယ်သူတန်းနိုင်တဲ့ကောင်းမောင်းပေးတာတနက်တွေကိုဆေးကြောတက်ဆင်ပေးတာနဲ့သတ်ဆင်ပေးတာတွင်ကိုအားတဲ့တရောလောက်ကိုင်းပေးတတ်ပါတယ်။အဲ့ဒါရေပေါ်မြင့်ရှင်းသွားလေကြို့ပို့လေအဲ့ဒါနေပဲလုံးနေပါ့။ဒီကိုအားနေချင်းဆိုမှရေပေါ်သနာမလာပုံထားတယ်ဆိုသနာစီပေးနေတာပဲရှိ။ရေပေါ်မောင်ပါဟာကရဲလူမျိုးဖြစ်ပြီးသူတို့မိသားစုမှာတော့ညီအကိုနှစ်ယောက်ထဲပဲရှိပါတယ်။ညီဖြစ်သူကလည်းတော်လည်ရေရေပေါ်တူဦးဖြစ်ပါတယ်။စာရေးတောက်ရေးအတွက်ညီဖြစ်သူကကူညီလောက်ကင်ပေးပေမဲ့တခါတလေမှာတော့သူကိုယ်တိုင်ချက်ပြုတ်စားတောက်တာမျိုးလည်းရှိပါတယ်။ရဲဘော်မောင်ပါဟာခြေတုတက်ဆင်ထားရတာကြောင့်တာမန်လူတွေထက်မနဲ့စောစောထားတာအလောက်အချိန်မီသွာလာနိုင်ဖို့အခြေပူပေးရတာလည်းရှိတယ်လို့ပြောပြပါတယ်။ခြေထောက်တစ်ဖက်ဆုံရှုံသွားတဲ့ချိန်မှာပဲစိတ်တကြအားငယ်တာမျိုးတော့ရှိခဲ့ပေမဲ့တခြားအသက်ပင်ခဲ့ရသူတွေကိုလက်အင်ကမတန်ဆွမ်းဖြစ်ခဲ့ရတဲ့ရဲဘော်တွေအကြောင်းကိုတွေးပြီးရဲဘော်မောင်ပါဟာအားအင်တွေပြန်ယူနေရတယ်လို့ပြောပြပါတယ်။ရဲဘော်မောင်ပါဟာဆိုရင်တော်လည်ရေးမအောင်မချင်းတော့ကိုတက်နိုင်တဲ့ဘက်ကနေလုံနိုင်တဲ့လောက်ဆက်လက်ပြီးပါဝင်သွားမယ်လို့သူကပြောပါတယ်။သူဟာမတန်ဆွမ်းတဲ့ဦးဖြစ်သွားခဲ့ပေမဲ့စိတ်ဓာတ်ပြင်းထန်နေစေဖြစ်တယ်လို့စိတ်ဓာတ်ကျတာမျိုးမရှိပဲတည့်ရအတွက်သူတက်နိုင်တဲ့ဘက်ကနေပါဝင်ကူညီပေးနေတာကိုလေးစားမိတယ်လို့ရဲဘော်မောင်ပါရဲ့မိတ်ဆွေရင်းကိုပေါ်လူကအခုလိုပဲပြောပြလာပါတယ်။သူစိတ်ဓာတ်ကတော့ကောင်းတယ်သူများထက်သူချာရေရေပေါ်ထက်ဆိုင်တော့လေစားရကောင်းတယ်စိတ်ဓာတ်ကောင်းတယ်သူကပေါ့ညုံကန်တယ်တကယ်လည်းလောက်တယ်လက်ရှိချိန်ထိတက်ရည်အတွက်သူတန်းနိုင်တဲ့ဘက်ကပေးဆက်နေဆက်ဖြစ်တဲ့သူကိုသူရဲ့မိတ်ဆွေတွေကတော့အရင်လိုပဲတန်းတူညီတူဆက်ဆံပေးကြသလိုကူညီဖေးမမှုတွေလည်းပေးကြတယ်လို့ဆိုပါတယ်သူလည်းသူ့ကိုဂုဏ်ယူတယ်ဟုတ်လားလေလေလေစားတယ်စားလို့ဒါဟုတ်ရောစိတ်ပြည့်မှာပဲပေါ့နော်သူအဆင်မပြည့်ဘူးတားတဲ့ဖက်ကိုတားနေတဲ့ဖက်ကိုအကူကြီးပြေးသေးတယ်လှုပ်ပြေးသေးတာအဲ့ဒါအဲ့ဒါပဲကျွန်တော်လေးစားတယ်ရဲဘော်မောင်ပါကတော့အာနာရှင်အမြင့်ပြောက်တဲ့အထိတော်လန်ရေးကာလအလွန်ရောက်မှသူ့ရဲ့အနာဂတ်အတွက်အကောင့်ထဲဖို့မယ်လို့ပြောဆိုသွားပါတယ်တားနိုင်စောလုံးမှာရောပုံပေါ်မှချင်းတော့ချင်းလောက်တော့လည်းမြင့်ရှင်မှလူလို့တယ်ဆိုတော့ကောက်တော့တော့မှာအင်းဘာ